ရုရှားလူမျိုးရေးကောင်စီတရားဥပဒေဖြစ်သူဒီမင်းဆွေမပီတက်ကဘဲဂိုရော့ဒေတာမှာတိုက်ခိုက်မှုပြုလုပ်ခဲ့တဲ့လက်ထက်တရားခံများကိုဆက်ဆုပ်ဖွဲ့ကောင်းလူများလို့သတ်မှတ်ခဲ့ပြီးသူတို့ကိုကြွံ့များလူမျိုးတုတ်တင်ရှင်းလင်းသွားရမယ်လို့ပြောကြားခဲ့ကြောင်းတက်စ်ဒရင်ကဖော်ပြထားပါတယ်။အဲ့ဒီသူများကိုဆက်ဆုပ်ဖွဲ့ကောင်းလူများလို့ခေါ်တာကလွယ်ပြီးတခြားခေါ်ဆရာမရှိကြောင်းသူတို့နဲ့ပတ်သက်လို့ဘလို့ကိုင်းလွယ်ဆောင်ရွက်ရမယ်ဆိုတာကိုမေးဆရာရှိကြောင်းသူတို့ကိုအကျဉ်းသားများဖြင့်ဖမ်းဆီးချင်းတော်မလို့ပဲကြွံ့များလူမျိုးတဘောထားပြီးတုတ်တင်ရှင်းလင်းရမှာဖြစ်ကြောင်းမဘီတက်ကပြောကြားခဲ့ပါတယ်။အခုလိုတိုက်ခိုက်မှုများကသူတို့နဲ့ပတ်သက်ခြင်းမရှိဘူးလို့ယူကရိန်းဘက်ကဘလို့ပဲညင်းဆိုပါစေအဲ့ဒါကအလိညာတာဖြစ်ကြောင်းယူကရိန်းဘက်ကလိညာနေကြောင်းရုရှားမြေပေါ်မှာဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုများနဲ့ပတ်သက်ပြီးတက်စ်တင်းဌာနမှာမေးမြန်းမှုအပေါ်လုံခြုံရေးကောင်စီဒုတိယဥက္ကဋ္ဌကပြန်လည်ဖြေကြားခဲ့ခြင်းဖြစ်ပါတယ်တိုက်ခိုက်မှုများတော့တာဝန်ရှိသူများကယူကရိန်းဆိုရတဲ့သူ့ရဲ့စပွန်ဆာများဖြစ်တဲ့ American, EU, Britain နဲ့တခြားသောနိုင်ငံများကပင်ဖြစ်ကြောင်းအဲ့ဒါသူတို့ရဲ့ဓာတ်ရဲတုတ်ပြတ်မှုဖြစ်ကြောင်းလဲမဗီတက်ကအခိုင်အမာပြောဆိုခဲ့ပါတယ်ပြီးခဲ့တဲ့တနင်္လာနေ့ယူကရိန်းဘက်ကတော်လန်ပုံကန်ရေးအဖွဲ့တစ်ခုကရုရှားနိုင်ငံဘဲဂိုရော့ဒေတာရဲ့ Grind Boron ခရိုင်လို့ဝင်ရောက်ခဲ့ပြီးပထမနေ့တိုက်ပွဲများမှာလူရှည်ဦးဒဏ်ရာရရှိခဲ့ပါတယ်။အုပ်ချုပ်ရေးမှူးရဲ့အဆိုအရတိုက်ပွဲဒုတိယနေ့မှာယူကရိန်းစစ်တွေးကြောင်များဝင်ရောက်လာတဲ့ရွာအတွင်းမှာလူနောက်ထပ်2ဦးထပ်မံဒဏ်ရာရရှိခဲ့ပြီးရွှေပြောင်းမြောက်အတွင်းအမျိုးသမီးကြီးတူးတေဆုံးခဲ့ရတယ်လို့သိရပါတယ်။အဲဒီလိုတိုက်ခိုက်မှုများနဲ့ပတ်သက်ပြီးဘဲဂိုရော့ဒေတာမှာအကြမ်းဖက်မှုနှိမ်နှင်းအခြေအနေတရက်ကိုကြေညာထားပြီးယူကရိန်းမှာအဖြတ်အမှားများကိုရုရှားမြေပေါ်မှာဖယ်ရှားရှင်းလင်းနိုင်ရေးအတွက်ကြိုးပမ်းမှုများကိုလည်းလှုပ်ဆောင်နေရရှိပါတယ်။ဒေတာခံများတို့ရာယီရွှေပြောင်းရေးစံနာများကိုလည်း Starry Osco, Yakov Lavkan နဲ့ Ivan Yankov ခရိုင်တို့မှာဖွင့်လှစ်ထားတယ်လို့သိရပါတယ်။